အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နိမေယားထွန်းထွန်းဖြစ်ပါတယ်ဒီနေ့တကယ်ကိုရှယ်ရင်းနေအကြောင်းလေးယူရတော့မိုဘိုင်းဖုန်းအင်တာနက်ကိုကွန်ပျူတာမှာချိတ်ဆက်အသုံးပြုရတဲ့နည်းလမ်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်ခင်ဗျဒီနည်းလမ်းလေးကတော့မသိသေးတဲ့သူတွေအတွက်ရည်ရွယ်ပါတယ်မိုဘိုင်းဖုန်းအင်တာနက်ကိုကွန်ပျူတာမှာချိတ်ဆက်အသုံးပြုနည်းကတော့နှစ်နည်းရှိပါတယ် USB အသွင်းကြိုးဖုန်းအသွင်းကြိုးပေါ့နော် Android ပဲဖြစ်ဖြစ် Type C ပဲဖြစ်ဖြစ်အသုံးပြုလို့ရပါတယ်နောက်တစ်နည်းကတော့ Wi-Fi Hotspot နဲ့ချိတ်ဆက်ပြီးအသုံးပြုရတဲ့နည်းလမ်းဖြစ်ပါတယ် my hospital ล้วပြီချိတ်ဆက်မယ်ဆိုရင်လက်တော့အသုံးပြုရတဲ့ငယ်ချင်းတွေရတော့လက်တော့မှာ Wi-Fi ပပီးသားဖြစ်တဲ့အတွက်အလွယ်တကူချိတ်ဆက်လို့ရပါတယ်။ Desktop ဟောအသုံးပြုတဲ့သူတွေဆိုရင်တော့ Desktop မှာအများသောအဖြစ် Wi-Fi Adapter မပါတဲ့အတွက် USB Wi-Fi Adapter လေးဝယ်ယူပြီးအသုံးပြုရမှာဖြစ်ပါတယ်။ကွန်ပျူတာအင်တာနက်ရလားမရလားအလွယ်တုံးသိကျင်နေဆိုရင်ညာဘက်အောက်ထောင့်မှာကဘာလုံးပုံစံလေးပေါ်နေရင်ဒါအင်တာနက်အဆက်မပြတ်ရအောင်ပေါ့နော်။တကယ်လို့ကျွန်တော်တို့က network ကြုံနေ ကွန်ပျူတာထိုးလိုက်တယ်ဆိုရင်ကွန်ပျူတာပုံစံလေးပေါ်လာမှာပါ Wi-Fi နဲ့ချိတ်တာလည်းဆိုရင် Wi-Fi ပုံစံလေးပေါ်နေမှာဖြစ်ပါတယ်အဲ့မှာသွားပြီးရောလဲကြည့်လို့ရပါတယ်ပထမဆုံး USB တက်တာရင်းနဲ့ချိတ်ရဲအနည်းငယ်လေးကိုပြပြပါမှာမိုဘိုင်းဖုန်းကနေအင်တာနက်ပထမဆုံးဖွင့်ပါမယ်ဆက်တင်ထဲတစ်ချက်သွားပါမယ်ကွန်เน็คရှင်แชร์ရင်းနေကိုဝင်လိုက်ပါမယ်ပေါ်တယ်ပဲဟော့စပော့ရှိရယ်ဗောနော်အဲ့ထဲကိုထပ်ဝင်မယ် လုံးဝမှာလည်းအရန်လွယ်လွယ်လေးခင်ဗျ USB တတာရင်းကိုအွန်လိုက်ရင်ရပါပြီဒီမှာတခုပြောပြရရှိတာက USB တတာရင်းအွန်မို့ဆိုရင်မိုဘိုင်းဖုန်းနဲ့ကွန်ပျူတာနဲ့ကိုအသွင်းဂျိုးနဲ့ချိတ်ဆက်တာပို့လို့ပါတယ်အသွင်းဂျိုးနဲ့ချိတ်ဆက်တာမှာ USB တတာရင်းကိုအွန်လို့ရမှာဖြစ်ပါတယ်ဒါပေမဲ့အသွင်းဂျိုးတွေပိုင်းမကောင်းဆိုရင်အဲ့နေရာလေးညာနှိပ်လို့မရပဲမှိန်နေမှာဖြစ်ပါတယ်အဲ့ဒါလေးတခုတော့သတိထားရမှာပေါ့နော် USB တတာရင်းကိုအွန်လိုက်တာနဲ့ကွန်ပျူတာမှာ ကျွန်တော်အခုကြိုးနဲ့တုံးလာဖြစ်တဲ့အတွက်ကွန်ပျူတာပုံစံလေးပြောင်းပါပါပြီ။ဒါဆိုရင်အင်တာနက်ရပါပြီ။နောက်တစ်နည်းက Wi-Fi နဲ့ချိတ်ဆက်တဲ့နည်းလေးကိုပြပြပါပါ။ Desktop ကွန်ပျူတာလေးဆိုရင်တော့ Wi-Fi adapter လေးကြီးလိုပါတယ်။ဝယ်မယ်ဆိုရင်လည်းတောင်းကန်းဝင်းညံအောင်ဝယ်ရှိပါလေ Wi-Fi adapter လေးရအောင်။ဘုံလိုင်းလေးကွန်ပျူတာရောင်းတဲ့ဆိုင်တွေတော်တော်များများမှာရောင်းပါတယ်။ကျွန်တော် USB adapter ရင်းကိုပြန်ပြိတ်လိုက်ပါမယ်။ Mobile phone internet ကိုဖွင့်တာပေါ့နော်။ ထည့ <ion up PS 2> ်လိုက်ပြန်ဝင်လိုက်မြင်ကျွန်တော်တို့ portable hotspot ပေါ့နော်အဲထဲထည့်ဝင်မယ်အပေါ်ဆုံးမှာပဲခင်ဗျာ portable hotspot ရှိရေဒါလေးကို online ပါ wifi hotspot ပွင့်သွားရေဖြစ်ပါတယ်ခင်ဗျာဒီမှာ set up portable hotspot မှာ config ချတာလေးလေးချပြပါမှာဒီနေရာကိုထည့်ဝင်ပါမှာ SSID ဆိုတာ wifi ရဲ့နာမည်ပေါ့နော်ဒီမှာတော့ Redmi Note 8ပေးရတယ်ခင်ဗျာတကယ်ကျွန်တော်နေလေကိုနာမည်ကိုပေးလို့ရတယ်ခြိုက်တဲ့နာမည်ပေးလို့ရတယ် password ကကျွန်တော်က โค้ดคอมมาเลกูเชิมมาเบยဆိုတော့အလွယ်လေးပေးတာတယ်ခင်ဗျ0 3 0 5 6 8ပဲဘောเนาะ security မှာ wpa2 personal ကိုပဲယူမယ်နောက်ပြီးရင် device identification ဟာ body ပဲ hotspot ကိုပဲယူမယ် slash aba brand မှာကျွန်တော်တို့က2.4နဲ့5 gigahertz ဆိုပြီးနှစ်ခုရှိတယ်ဗျာ2.4ကတော့ဒီအရင် version ပေါ့เนาะ5 gigahertz ကအခုနောက်ထပ်တဲ့ version 5g ကဟဲ့ဆိုရင်ကျွန်တော်တို့ speed ပိုပြီးတော့မြန်မြန်သွားတယ်ပေါ့เนาะ line ပိုကောင်းတယ်ပေါ့5 size အကြီးကြီးပါဆိုရင်လည်း 5g ကလည်းねကုယင်ပိုပြီးတော့မြန်တယ် wifi ပါเนาะတော်ပြဒီနေရာမှာကျွန်တော်က2.4ကိုပဲရွေးဖို့အကြံပေးချင်တယ် 5g ကလည်းရွေးလိုက်လို့ရှိရင်ကျွန်တော်တို့ကွန်ပျူတာ wifi adapter ဒီတက်မသိတဲ့ဟာလေးရှိရပြ2.4ကိုပဲ support လုပ်ရင်ကျွန်တော်တို့ 5g ကလည်းねရွေးနိုင်မယ်ဆိုရင်ကွန်ပျူတာမှာ wifi ကတက်လာမှာမဟုတ်ပါဘူးเนาะ2.4ပဲရွေးလိုက်မယ် ตัวนี้มา Portable Hotspot หล่นหวายอยู่ဆိုတာ ਨੇ အပေါ်ဆုံးမှာ Wi-Fi ပုံလေးမှာ link ပုံစံလေးပြတန်ခွင်းဆက်လို့ပုံစံမျိုးလေးပေါ့เนาะအဲ့ဒါဆိုရင်ကိုက Wi-Fi Hotspot လွှင့်လာတာကိုက Wi-Fi ဖမ်းတယ်ဆိုရင်အဲ့ Wi-Fi เบี้ยหน้ามาအချောင်းလေးတစ်ချောင်းပေါ်နေမှာဖြစ်ပါတယ်အခုကတန်ခွင်းလို့ပုံစံမျိုးလေးပေါ့เนาะဒါဆို့ရင်ကိုက Wi-Fi Hotspot လွှင့်လာတာဖြစ်ပါတယ်ကွန်ပျူတာကနေတစ်ချက်ဖမ်းကြည့်မယ်ပေါ့เนาะကျွန်တော်လွှင့်လာတဲ့ Wi-Fi ကပေါ်လားမပေါ်လားကဘာလုံးလေးကိုထောက်လိုက်မယ်ဒီမှာဆိုရင် HYD ရှိရယ် family ရှိရယ် Redmi Note ရှိရယ် Redmi Note ကသုံးရနေချိန်ထားတာပေါ့နော်ကွန်နက်လုပ်ကြည့်လိုက်မယ် password တောင်းတယ်ခင်ဗျ1 2 3 4 5 6 8ပေးရတဲ့ password ကိုရတယ်ပေါ့နော်ဒီမှာမျက်လုံးလေးရှိရယ်ဒါလေးကိုတစ်ချက်ကြည့်ကြည့်လိုက်ပါနှိပ်ပြီးတော့ဒါဆိုရင်မှန်တယ် password မှန်တဲ့အတွက်ကျွန်တော်နှိပ်ကိုနှိပ်လိုက်မယ်တစ်ခါလေးချိန်ပါလိုက်ခင်ဗျ connected successful ပေါ့နော်ဒါဆိုရင်ရပြီနောက်ပြီးအခုဒီမှာ Wi-Fi နဲ wi ့ချ e, ိတ်ထားတာဖြစ်တယ်တွေ Wi-Fi ပုံစံနဲ့ပေါ့နေရေဗောနောခင်ဗျာက USB တက်တာရင်းနဲ့ချိတ်တော့ဟာကွန်ပျူတာလို့ပုံစံမျိုးလေးပေါ်တယ်ဗောနောအင်တာနက်ရနေပြီဆိုရင်အဲ့တော့ဒီနေ့သင်ခန်းစာလေးကိုအားလုံးပဲနားလဲ့ကြိုးပေါောက်မယ်လို့ထင်ပါတယ်ခင်ဗျာကွန်ပျူတာနဲ့အင်တာနက်တုံးခြင်းနဲ့သင်ရခြင်းနေ့ရောကွန်ပျူတာနဲ့ online learning လုပ်ဖို့လိုအပ်တဲ့လူတွေရောဒီနီးလန်းလေးအထောက်အကူပြင်မယ်လို့ရှင်ကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကြမ်းမှာွှင်လန်းကြပါစေ